မင်္ဂလာပါ MNTest Blog မှာကြိုဆိုပါရစေဒီနေ့မှာတော့ Facebook သုံးနေတဲ့သူတိုင်းလုံးဝကိုတည်ထားတဲ့အမိုက်စာ feature 10မျိုးကြောင့်ကိုပြောပြပေးချင်ပါတယ်နံပါတ်1အနေနဲ့ security check လုပ်တာပေါ့နော်အဲ့တော့ security check လုပ်တယ်ဆိုတာကဘာလဲဆိုတော့ကိုယ့်လက်ရှိသုံးနေတဲ့ Facebook အကောင့်ကလုံခြုံမှုရှိလားမရှိဘူးလားဆိုတာကိုပြသပေးမယ်နေရာလေးဖြစ်ပါတယ် menu ထဲကိုသွားမယ်ပြီးရင် setting ထဲကိုသွားပါမယ် setting and privacy ဆိုတဲ့နေရာလေးအောက်ဆုံးမှာရှိတဲ့ setting and privacy ကိုနှိပ်ပါမယ်ပြီးရင် setting ဆိုတဲ့နေရာလေးကိုထပ်နှိပ်ပါမယ် setting ထဲကိုသွားလိုက်ပါသွားပြီးသွားရင်ကျွန်တော်တို့ဒီမှာ password and security ဆိုတာရှိပါတယ်ဒီနေရာလေးကိုနှိပ်ပါမယ်ပြီးရင်အဲ့မှာအပေါ်ဆုံးမှာ check your important security setting ဆိုတဲ့နေရာလေးကိုထပ်ဝင်လိုက်ပါ Okay ဒါဆိုလို့ရှိရင်ဒီနေရာမှာတွေ့နေရတဲ့အချက်၃ချက်လုံးကအခုလိုမျိုးအမှန်ချက်အစိမ်းလေးတွေပြနေရမှာပေါ့နော်ဒါဆိုလို့ရှိရင်ကိုယ့်ရဲ့အကောင့်ကဒါလုံးဝ safe ဖြစ်တယ်ပေါ့အဲ့တော့နံပါတ်1ချက်ကတော့ဗာလဲဆိုတော့ your password is okay ဒါ password က strong ဖြစ်တယ်ခေါ်တာပေါ့နော်တချို့ကြောင့်လည်း password တွေအလွယ်ပေးထားကြတယ်ဒါဆိုလို့ရှိရင်ဒီတခြားသူတွေအလွယ်တကူဒါကိုယ့်ရဲ့ password ကိုတည်သွားနိုင်တယ်ပေါ့နော်အဲ့တော့ password ကိုဒါဒီမှာ Facebook က check လုပ်တဲ့အခါမှာကိုပေးထား password ကဒါ strong ဖြစ်တယ်လို့ပြောတာနောက်တစ်ခုက login alert login alert လည်းဒီမှာအစိမ်းလေးပြနေတယ်ပေါ့နော်ဒါလည်း okay တယ်ပေါ့ login alert ကလည်းဒါတကယ်ကိုဒါအသုံးဝင်တဲ့ feature တစ်ခုပါမရှိမဖြစ်ဒါအကောင့်တိုင်းမှာလောက်ထားတင်ပါတယ် login alert ဆိုတာဘာလဲဆိုတော့ဒီကိုယ့်ရဲ့ Facebook အကောင့်တခြားသူကသုံးလိုက်တာနဲ့တပြိုင်နက် Facebook ကကိုယ်ကိုလာပြီးတော့ notify လာပြီးတော့ပြပေးမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီ login alert လေးဘယ်လို on ရမလဲဆိုတာကိုကျွန်တော်နံပါတ်2အချက်အနေနဲ့ပြောပြသွားပါမယ်နံပါတ်3အချက်ကကျွန်တော်တို့ two factor ပေါ့နော်အဲ့တော့ two factor ထားတာပေါ့အဲ့တော့ two factor ကကြတော့လေဒါအကောင့်လုံခြုံမှုအတွက်ဒါပို့ပြီးတော့ safe ဖြစ်စေတယ်အဲ့တော့ကိုယ့်ရဲ့အကောင့်ကိုဝင်လိုက်တာနဲ့ two factor on ထားမယ်ဆိုလို့ရှိရင် Facebook ကနောက်ထပ် code တွေထပ်ပို့ပေးတယ်သူကအဲ့ code ကိုရိုက်ပြီးတော့မှအကောင့်တွေကိုဝင်လို့ရမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီ two factor ထားထားမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ username password သိတဲ့လူတောင်မှဒီကိုယ့်ရဲ့ Facebook အကောင့်ဝင်သုံးလို့ရမှာမဟုတ်ဘူးပေါ့နော်သူပေးတဲ့ပို့ပေးလိုက်တဲ့ code ကိုထည့်ပြီးတော့မှသုံးလို့ရမှာဖြစ်တယ်အဲ့တော့နောက်ဗီဒီယိုတစ်ခုမှာကျွန်တော်တို့ဒီ two factor on ဒီလေးကိုမသိသေးတဲ့သူတွေဗီဒီယိုတစ်ခုလုပ်ပေးပါမယ် Okay နောက်နံပါတ်2အချက်ကကျွန်တော်တို့အခုခဏနေရပြောတဲ့ဒီ notification alert ပေါ့နော်ကိုယ့်အကောင့်ကိုတခြားသူကဝင်သုံးလိုက်တဲ့အခါမှာကိုယ် noti Facebook ကနေလာပေးမယ်အဲ့တော့အဲ့ဒါလေးကိုဘယ်ကနေသွား on မလဲဆိုတာလေးကိုကြည့်အောင်ပါ Okay ဒီကနေကျွန်တော် back ပြန်ထွက်မယ်ထွက်ပြီးရင်အောက်ကိုဆင်းလိုက်ပါဒီနေရာလေးပါ get alert about recognize login ဆိုတဲ့နေရာလေးရှိရဲအဲ့ကောင်လေးဝင်လိုက်ပါဝင်ပြီးသွားပြီဆိုရင်ဒီမှာ notification ရှိတယ် email address ဆိုတာရှိရဲအဲ့တော့နှစ်မျိုးလုံး on ထားလဲရတယ်တစ်မျိုးတည်း on ထားလဲရတယ်နှစ်မျိုးလုံး on ထားရင်တော့ဒါပို့ပြီးတော့စိတ်ချရတယ်ပေါ့နော်အဲ့တော့ဒီမှာနှိပ်လိုက်မယ်နေပြီးတော့ဒီမှာတော့ on ထားပြီးသားဖြစ်တဲ့အတွက်ဒီမှာ get notification မှာ on ပေးလိုက်ပါမ on ရသေးဘူးဆိုရင်သူကဒီနေရာလေးမှာအမှန်ချက်လေးဖြစ်နေပါတော့ don't get notification ဆိုပြီးတော့အဲ့တော့ဒီမှာတော့ဒီမှာရွေးမယ်ပြီးရင်ဗာနှိပ်လိုက်မယ်ဆိုရင် save နှိပ်ပေးလိုက်ပါပြီးရင်သူကဗာလဲဆိုရင် password တောင်းလိုက်မယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ Facebook account password လေးကိုဒီနေရာမှာရိုက်ထည့်ပေးလိုက်ပါဒါဆိုလို့ရှိရင်ဒီနေရာမှာသူက on ပေးသွားမှာဖြစ်တယ်ပေါ့နော်ပြီးရင်နံပါတ်3 where you are login ဆိုတဲ့ချက်လေးပေါ့နော်အဲ့တော့ဒီဟာလေးကလည်းဒါတကယ်ကိုကမိုက်တဲ့ security feature တစ်ခုပါဒီနေရာလေးပါအခုကျွန်တော်တို့ဒီ password ရဲ့ security ထဲမှာပဲရှိပါသေးတယ်အခုလုပ်နေတဲ့အချက်တွေကဒီမှာဆိုရင် where you are login ဆိုတဲ့ဒီနေရာလေးပေါ့ဒီနေရာလေးပါအဲ့နေရာလေးမှာဘေးမှာရှိတယ်ကျွန်တော်တို့ဒီ see all ဆိုတာလေးကိုနှိပ်လိုက်ပါမယ်စီအောနေလိုက်ပါဒါဆိုလို့ရှိရင်ဒီမှာကိုသုံးခဲ့တဲ့ဖုန်းအမျိုးအစားကိုသုံးခဲ့တဲ့ဒီနေရာအချိန်တွေအကုန်လုံးဒီမှာသူကကြည့်လို့ရမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာစစ်ကြည့်လိုက်လို့လက်ရှိသုံးနေတဲ့ဖုန်းမျိုးစားတွေကိုသုံးခဲ့တာမဟုတ်ဘူးကိုသုံးခဲ့တဲ့နေရာမဟုတ်ဘူးဆိုလို့ရှိရင်အဲ့ဒီသူတို့သုံးနေတဲ့အကောင့်တွေကိုကျွန်တော်တို့ဒီမှာ log out all session ဒီအောက်မှာရှိတဲ့ဒီ log out all session ဆိုတဲ့နေရာလေးကနေတွားပြီးတော့ဒီနေရာလေးပါဒီ log out all session ကနေတွားပြီးတော့အဲ့ဒီအကောင့်တွေကို log out လုပ်လိုက်လို့ရတယ်ပေါ့နော်အဲ့တော့ဒါ log out all session နေလိုက်မယ်ဆိုရင်လက်ရှိကိုသုံးနေတဲ့ဖုန်းကလွယ်၍
လွယ်ပြီးတော့ကျန်တဲ့ဖုန်းတွေမှာရှိအကောင့်တွေအားလုံး Facebook ကတခါတည်း log out လုပ်သွားမှာဖြစ်တယ်ပေါ့နော်အဲ့တော့ဒါကဘယ်လိုခိုင်းမှာသုံးမယ်လဲဆိုကိုယ့်ရဲ့ဖုန်းကြပြောက်တာဖြစ်ဖြစ်ကိုယ့်ရဲ့ဖုန်းခိုးခံလဲရတာပဲဖြစ်ဖြစ်ကိုယ့်ရဲ့အကောင့်ပါသွားတယ်ဆိုရင်တခြားဖုန်းမှာ login လုပ်မယ်ပြီးရင်အခုလို log out all session လုပ်လိုက်မယ်ပြီးရင် password change လိုက်မယ်ပေါ့နော်အဲဒါဆိုရင်တော့ပို့ပြီးတော့ save ဖြစ်သွားမယ်ပေါ့ okay ဒီ feature လေးကလည်းဒါ Facebook သုံးနေတဲ့သူတိုင်းလုံးဝကိုဒါသိထားမယ့်အချက်တစ်ခုဖြစ်တယ်number 4ချက်ကကျွန်တော်တို့ flatter လောက်တာပေါ့အဲ့တော့ flatter လောက်တယ်ဆိုတာဘာလဲဆိုတော့ကိုစသုံးကြတဲ့ကကိုတင်ထားတဲ့ကို share ထားတဲ့ post တွေကိုပြန်ရှာကြည့်ခြင်းတဲ့အခါမှာဒီ flatter လေးကိုသုံးပြီးတော့အလွယ်တကူကြည့်လို့ရမှာဖြစ်တယ်ပေါ့เนาะအခုဆိုဥမာကျွန်တော်2022ရောက်နေပြီဥမာကိုကစသုံးလား2016လား2003လား2019လားပေါ့เนาะအဲ့တော့2019မှာရှိနေတဲ့ post တွေကိုကိုကပြန်ရှာကြည့်ခြင်းတယ်ဆိုရင်ပုံမှန်အားဖြင့်ကျွန်တော်တို့ဒီမှာကိုယ့်ရဲ့ wall ထဲကိုသွားလိုက်မယ်အဲဒီလိုမျိုး score ကြီးနဲ့ဆင်းနေရတယ်ဆိုလို့ရှိရင်ဒါနော်ဂူနဲ့အများကြီးဆိုရင်ဒါအချိန်တွေအများကြီးပေးရမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီဟာလေးကိုကျွန်တော်တို့ကအလွယ်တကူရှာလို့ရတဲ့နည်းရှိတယ်အဲ့ဒါကဒီ flatter လေးကိုသုံးတာပါဒီနေရာလေးပါအခုကျွန်တော်ဒီဝိုင်းပြလိုက်တဲ့နေရာလေးပေါ့နော်အဲ့နေရာလေးကိုဝင်လိုက်ပါမယ်ဘယ်လိုသုံးရမလဲဆိုတာကြည့်မယ်ဒီမှာ go to ရဲ့ဘေးမှာ today ဆိုတာလေးရှိတယ်today ဆိုတဲ့နေရာလေးပေါ့နော်အဲ့ကောင်လေးကိုနှိပ်ပြီးဝင်လိုက်ပါနှိပ်လိုက်လို့ရှိရင်ဒီမှာ calendar လေးကြာလာမယ်အဲ့တော့ကိုကြည့်ကျင်တဲ့ကိုသွားကျင်တဲ့ good နဲ့ရက်လကိုရွေးပြီးတော့မှဒီမှာရွေးပြီးတော့ okay နှိပ်လိုက်မယ်ပြီးရင်down ဆိုတာလေးကိုနှိပ်ပေးလိုက်မယ်ပေါ့နော်အဲဒါဆိုလို့ရှိရင်ကိုရွေးချယ်ထားတဲ့ဒီရက်အပိုင်း6ကိုက post တွေကို Facebook ကနေပြပေးမှာဖြစ်တယ်ပေါ့နောက်နံပါတ်5ချက်က delete multiple ပေါ့delete multiple ဆိုတာကတော့ဘာလဲဆိုရင်ဒီကို share ထားတဲ့ကိုတင်ထားတဲ့ post တွေကိုဖျက်လို့တဲ့အခါမှာသုံးတဲ့နည်းလမ်းလေးပေါ့အဲ့တော့ပုံမှန်အားဖြင့်တော့ကျွန်တော်တို့ဒီမှာ post တွေဖျက်တဲ့အခါမှာတော့ဒါဒီမှာကို share ထားတဲ့ post တွေရှိရဆိုရင်သွားလိုက်မယ်ပြီးရင်ဒီမှာ move to recycle bin ဆိုပြီးတော့ဖျက်တယ်ပေါ့အဲ့တော့ဒါကတော့ဘာလဲဆိုတော့တပုတ်ချင်းစီပဲဖြစ်လို့ရတယ်အချိန်ပိုကြာမယ်ပေါ့အခုပြောမဲ့နည်းကကျတော့ post တွေအားကို post တွေအားလုံးတပြိုင်တည်းဖြစ်လို့ရတဲ့နည်းလေးပေါ့နော်အဲ့တော့အဲ့ဒါလေးကလည်းဘယ်နေရာနေသွားမလဲဆိုရင်ခဏနေရာကျွန်တော်တို့ဒီ flatter ဘေးမှာရှိတဲ့ဒီဆက်သွားပုံလေးဒီနေရာလေးပါအဲ့ကောင်တွေကိုဝင်လိုက်မယ်ဝင်ပြီးသွားပြီဆိုလို့ရှိရင်ကိုရဲ့ wall မှာကိုတင်ထားတဲ့ post တွေကို share ထားတဲ့ post တွေအားလုံးဒီမှာတွေ့ရမယ်အဲ့ဒီထဲမှာကိုဖြစ်ချင်တဲ့ post တွေကိုဒီမှာတစ်ချက်ထောက်လိုက်မယ်ပြီးရင်ဒီမှာတစ်ချက်ထောက်လိုက်မယ်တစ်ချက်ထောက်လိုက်မယ်အဲ့လိုမျိုးကိုဖြစ်ချင်တဲ့ post တွေကိုတပြိုင်တည်းရွေးချယ်ပြီးတော့မှဒါ delete ဒီအောက်မှာရှိတဲ့အမိုက်ပုံစံလေးရှိတယ်ပေါ့နော်အဲ့ delete လေးကိုနှိပ်ပြီးတော့ဖျက်လို့ရတယ်အဲ့တော့ဒါကဘာလဲဆိုတော့ post တွေကိုအများကြီးကိုတပြိုင်တည်းဖျက်လို့ရစေမယ်နည်းလမ်းတစ်ခုဖြစ်ပါတယ်နောက်နံပါတ်5ချက်ကတော့ဒီကိုရဲ့ post တွေမှာပေါ့နော်ဒီ like အရေးအတွက်တွေ reaction အရေးအတွက်ပေါ့နော်ဒီအသေးပေးထားတာတော့တခြား angry reaction စသဖြင့်အဲ reaction ပေးထားတဲ့အရေးအတွက်တွေကိုဖျောက်ထားလို့ရတဲ့နည်းလေးဖြစ်ပါတယ်အဲ့ကောင်လေးကိုချစ်ကြည့်အောင်ပါကျွန်တော်ဘယ်ကနေသွားမယ်ဆိုရင်ဒီ setting ထဲကိုပဲသွားမယ်နော် setting ထဲကိုသွားမယ်သွားပြီးရင်ဒီမှာကျွန်တော် reaction preference ဆိုတာရှိတယ်ဒီနေရာလေးပါ reaction preference ဆိုတာလေးရှိတယ်အဲ့ထဲဝင်လိုက်ပါမယ် reaction preference ကိုဝင်ပြီးတော့ဒီမှာပထမဆုံးတွေ့ရတဲ့ on post from other ပေါ့ဒါကတော့ကို share လိုက်တဲ့ post တခြားသူရဲ့ post တွေကို share လိုက်တဲ့အခါမှာကိုရဲ့ friend တွေကလာပြီးတော့ like လုပ်တာရှိမယ်တခြား reaction တွေပေးတာရှိမယ်ပေါ့နော်အဲ့ကောင်တွေရဲ့အရေးအတွက်ပေါ့နော် like ဘယ်နှခုပေးထားတယ်ဘာညာဆိုတဲ့အရေးအတွက်တွေကိုဖျောက်ထားခြင်းတဲ့အခါမှာဒီကောင်လေးကို on ထားလို့ရတယ်နောက်အောက်က on your post ဆိုတာလေးပေါ့ဒါကတော့ကိုတင်လိုက်တဲ့ post တွေမှာကိုရဲ့ friend တွေကလာပြီးတော့เนาะ reaction လာလုပ်တဲ့အခါမှာအရေးအတွက်ကိုမပြခြင်းဘူးဆိုရင်ဒီနေရာလေးမှာ on ထားပေးလို့ရတယ်ဒါလေးတွေကတော့ on off စိတ်ကြိုက်လုပ်လို့ရပါတယ်အဲ့တော့ auto play ကတော့တော်များလဲသိပြီးသားဖြစ်မှာပါဘာလို့ဆိုတော့ကို Facebook သုံးတဲ့အခါမှာဒီအောက်ကိုဒီ feed ထဲမှာ new feed ထဲမှာအောက်ကိုဆင်းသွားတဲ့အခါမှာဗီဒီယိုတွေကကိုplay တာမျိုးမဟုတ်ဘဲနဲ့တခါတည်းတန်းပြီးတော့ play တာမျိုးတွေရှိတယ်ပေါ့နော်အဲ့တော့ဒီကောင်လေးကိုပိတ်ထားခြင်းအပြင်ဘေကုံတက်တာစေမယ်ပေါ့နော်ဒီ mobile user သမားတွေအတွက် wifi သမားတွေတော့တိတ်ပြဿနာမရှိဘူးနောက်တစ်ခုကဗီဒီယိုတွေကကိုမကြည့်ဘဲနဲ့ play နေတယ်ဆိုရင်ဒါဘေးကလူအတွက်လည်းအနောက်ရှက်ဖြစ်စေတာမျိုးတွေရှိတယ်ပေါ့နော်အဲ့တော့အဲ့ auto play ကိုဘယ်ကနေပိတ်မယ်ဆိုရင်ဒီမှာကျွန်တော်တို့ဒီ setting ထဲမှာပဲရှိတယ် media ဆွဲထဲကိုသွားပါမယ် media ထဲကိုဝင်ပြီးသွားပြီဆိုရင်ဒီနေရာလေးပါ auto play ဆိုတာလေးတွေးလိုက်မယ်ဒီမှာသူက3မျိုးတွေ့ရမယ်
နံပါတ်1ကတော့ on mobile data and wifi ပေါ့အဲ့တော့ဒီမှာ on ထားမယ်ဆိုလို့ရှိရင်သူကဒီဖုန်း data နဲ့ပဲသုံး wifi နဲ့ပဲသုံးဗီဒီယိုတွေက auto play နေမှာဖြစ်တယ်နံပါတ်2ကတော့ဒါ on wifi only ဒါကတော့ wifi နဲ့ကြည့်တဲ့အခါမှာဗီဒီယိုတွေကို auto play ပြသွားမယ်mobile data နဲ့သုံးနေတဲ့အချိန်မှာတော့သူက auto play ဖြစ်မှာမဟုတ်ဘူးအဲ့တော့အောက်ဆုံးတစ်ခုကတော့ကျွန်တော်တို့ဒီ never auto play video ပေါ့နော်ဒါကတော့ဖုန်းနဲ့ပဲသုံး wifi နဲ့ပဲသုံးကိုယ့်ရဲ့ဒီ video တွေက auto play မှာမဟုတ်တော့ဘူးပေါ့နော်နောက်နံပါတ်8အချက်ကကျွန်တော်တို့ safe browsing ပေါ့အဲ့တော့ safe browsing လုပ်ထားမယ်ဆိုလို့ရှိရင်လည်းဒါကိုယ့်ရဲ့ account လုံခြုံရေးအတွက် safe ဖြစ်တယ်စိတ်ချရတယ်ဘာလို့ကျွန်တော်တို့ဒီမှာ Facebook ပေါ်မှာlink တွေတွေ့ရမယ်ကိုကသွားပြီးတော့နှိပ်လိုက်မိတယ်ပေါ့နော်တချို့အဲ့ဒီခါမှာကိုယ့် accountပါသွားတာမျိုးတွေရှိတယ်အဲ့တော့ဒါလေး on ထားမယ်ဆိုလို့ရှိရင်ကိုကနှိပ်လိုက် link တစ်ခုကိုနှိပ်လိုက်တာနဲ့ Facebook ကသူက check လုပ်မယ်ဒီ link ဟာ safe ဖြစ်လားမဖြစ်လားပေါ့နော်အဲ့တော့safe မဖြစ်ဘူးဆိုရင်ကိုသူကဒါ notice ပေးမှာဖြစ်တယ်ပေါ့နော်ဒီ password ရဲ့ security တွေကိုသွားလိုက်မယ်သွားပြီးသွားရင်အောက်ကိုနည်းနည်းလေးဆင်းပါမယ်အောက်ကိုဒီမှာ safe browsing ဆိုတာတွေ့ပါမယ်safe browsing okay အဲ့ထဲကိုဝင်လိုက်ပါဒီမှာတော့ကျွန်တော်တို့ကဒီအကောင့်မှာ on ထားပြီးသားဖြစ်တော့ဒီလိုလေးအမှန်ချက်လေးတွေ့နေလိုက်မယ်တကယ်လို့မ on ရသေးဘူးဆိုရင်အဲ့နေရာလေးကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုရင်အမှန်ချက်လေးပေါ်လာပါလိမ့်မယ်အဲဆိုရင်ကိုယ့်ရဲ့အကောင့်ကိုသူက save browsing လုပ်ပေးသွားမှာဖြစ်တယ်ပေါ့နော်နောက်တစ်ခုက profile and tagging ဆိုတဲ့အပိုင်းလေးပါprofile tagging ကိုကျွန်တော်သွားပါမယ်ဒီ setting ထဲမှာပဲဒီနေရာလေးပါ profile tagging ဆိုတဲ့အပိုင်းလေးကိုချက်ဝင်ပါမယ်ဒါတော့နံပါတ်9အချက်ပေါ့နော်profile tagging မှာပေါ်သုံးမှာတွေ့ရတယ် who can go on your profile ဆိုတဲ့အချက်လေးပေါ့အဲ့တော့ဒါလေးကဘာလဲဆိုလို့ရှိရင်အခုလက်ရှိတင်မှာကျွန်တော်တို့ only me လောက်ထားတယ်ဒါလေးပေါ့နော်ဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါမယ်သူအဲ့မှာ friend ရှိတယ် only me ရှိတယ်ပေါ့နော်အဲ့တော့ဒါဘာလဲဆိုရင် friend မှာရွေးထားတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ friend တွေကကိုယ့်ရဲ့ wall မှာလာပြီးတော့သူတို့ရေးချင်တာတွေရေးလို့ရသွားမယ်ပေါ့နော်အဲ့တော့အဲ့ဒါမျိုးတွေမဖြစ်စေချင်ဘူးဆိုရင်ကိုကဒီမှာ only me မှာထားပေးလိုက်ဒါဆိုလို့ရှိရင်ဘယ်သူမှကိုယ့်ရဲ့ wall မှာလာပြီးတော့ post တွေတင်လို့ရမှာမဟုတ်တော့ဘူးပေါ့နော်အဲ့တော့ဒါလေးကလည်းဒါပြင်ဆင်ထားတဲ့အချက်လေးတစ်ချက်ဖြစ်ပါတယ်ပြီးရင်နောက်တစ်ခုက tag လောက်တာပေါ့နော်တက်တွဲတယ်ခေါ်တာပေါ့အဲ့တော့တခြားကိုယ့်ရဲ့ friend တွေကကိုယ့်ကိုတက်တွဲတယ်ပေါ့နော်ဒီကားလေးမှာကိုအတွက်ပေါ့နော်စိတ်အနှောက်အယှက်ဖြစ်စေတဲ့ post မျိုးတွေလည်းဖြစ်နေတတ်တယ်ပေါ့နော်အဲ့ဒါမျိုးတွေကိုကိုတက်တွဲလို့မရအောင်ကျွန်တော်တို့ဒီမှာပိတ်ထားလို့ရတယ်review that people at your post ဆိုတဲ့နေရာလေးပေါ့နော်အဲ့ဒီကောင်လေးကိုနှိပ်လိုက်မယ်ဒီမှာတော့ကျွန်တော် on ထားပြီးသားဖြစ်တယ်မ on ရသေးဘူးဆိုရင်အဲ့ဒါလေးကို on ပေးလိုက်ပါအဲ့တော့ဒီနေရာမှာဆိုရင်ဒီနှစ်ခုရှိရနှစ်ခုလုံးကို on ထားပေးလိုက်ပါတယောက်ကတက်တွဲရတဲ့ကိုကိုလာပြီးတော့ Facebook ကအရင် notice လာပြမှာဖြစ်တယ်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့နံပါတ်10က dark mode လောက်တာပေါ့နော် dark mode ဆိုတာအခုကျွန်တော်တို့ဒီမှာမြင်တွေ့နေရတဲ့အတိုင်း background ကဒါအနှစ်ရောင်အနေနဲ့ထားသုံးတာပေါ့ဒီ setting တွေကိုသွားလိုက်ပါ setting တွေကိုသွားပြီးတော့ကျွန်တော်တို့ဒီမှာ dark mode ဆိုတာရှိတယ်အဲ့ကောင်လေးကိုသွားပြီးတော့ on ပေးလိုက်ရပါပြီအခုဒီမှာတော့ on ထားပြီးသားဖြစ်တယ်ပေါ့နော်အဲ့တော့ပိတ်ချင်တယ်ဆိုရင်တော့ off လုပ်လိုက်လို့ရတယ်ပေါ့ okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ Facebook သုံးတဲ့သူတိုင်းဒါမသိမဖြစ်လုံးဝကိုတည်ထားတဲ့ဒါ feature လေးတွေဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်